င်္ဂလာပါရှင် MCR သတင်းဌာနကနေ့စဉ်စီစဉ်တက်ဆက်ပေးနေတဲ့ Business Today စင်ကကြိုဆိုပါရယ်ဒီစင်ကနေ့နေ့စဉ်နိုင်ငံကသုံးငွေကြေးပေါက်စင်းုံနေတဲ့အတူရွှေစင်းုံစက်တောင်းစီစင်းုံနဲ့ဆန်စင်းုံတွေပါဝင်စီးပွားရေးဆိုင်ရာထူးခြားမှုသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါရယ်ရှင်အခုပထမအဆုံးအနေနဲ့နိုင်ငံကသုံးငွေကြေးပေါက်စင်းုံတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဒီကနေ့2018ခုနှစ်စွန်လ5ရက်နေ့အတွက်ပြည်ပမာလဲတဲ့နေကြတဲ့ငွေကြေးစည်းကွက်တွေအားစွန်တော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1344ကျပ်ရောဘတ်တူရိုကိုမြန်မာကျပ်ငွေ1594ကျပ်စင်ကာပူဒေါ်လာကိုမြန်မာကျပ်ငွေ1008ကျပ်တရုတ်တရွမ်ကိုမြန်မာကျပ်ငွေ209ကျပ်အိန္ဒိယတရူပီကိုမြန်မာကျပ်ငွေ20ကျပ်မလေးရှားတင်ကတ်ကိုမြန်မာကျပ်ငွေ338ကျပ်နဲ့ထိုင်းတစ်ပတ်ကိုမြန်မာကျပ်ငွေ52ကျပ်ဝန်းကျင်တည်တည်ပေါက်ဈေးရှိနေကြပါတယ်ဒီနေ့တော့ငွေစင်းနှုန်းတွေကတော့နိုင်ငံကျဆင်းနေပါရဲ့ရှင်ဆလဘီဒီကနေ့တော့ရွှေစင်းနှုန်းချွန်တွေကိုတက်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့ညနေထိမြန်မာရွှေစင်းကွက်မှာစစောက်ပဲကျပ်သားရောင်းဈေး9,300ကျပ်နဲ့အဝယ်ဈေး9,300ကျပ်ဈေးဖြစ်ခဲ့ပါတယ်ကမ္ဘာရွှေစင်းမှာဆိုရင်တော့တစ်ထိုင်အောင်စာကိုအမေရိကန်ဒေါ်လာ1,291ဒေါ်လာပေါက်ဈေးရှိနေပါတယ်ပြင်းရွှေစင်းနှုန်းတွေကတော့9သိန်းကျော်မှာပဲရှိနေပါရဲ့ရှင်ဆလဘီရန်ကုန်မြို့ရဲ့စက်သုံးစီစင်းနှုန်းအချင်းတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီဇယ်တလီတာကို890ကျပ်ကနေ935ကျပ်ဝင်ခြင်းပရီမီယံဒီဇယ်တလီတာကို905ကျပ်ကနေ930ကျပ်ဝင်ခြင်းအော်ဒိတ်92တလီတာကို890ကျပ်ကနေ880ကျပ်ဝင်ခြင်းအော်ဒိတ်95တလီတာကို915ကျပ်ကနေ930ကျပ်ဝင်ခြင်းတည်တည်ပေါက်ဈေးရှိနေကြပါတယ်ဒီကနေ့တော့ရန်ကုန်မြို့ရဲ့စက်သုံးစီစင်းနှုန်းတွေဟာလက်လီအောင်ဆိုင်များအနေနဲ့ကတော့စင်းနှုန်းနဲ့ငယ်ကွာချနိုင်ပါရဲ့ရှင်ဒီကနေ့တော့ဆန်စင်းနှုန်းအချင်းတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထဆန်ကြတဲ့ကိုရေသွေးပေါ်မူတည်ပြီး4,500ကျပ်ကနေ5,000ကျပ်ပောင်းဝင်ခြင်းရှိပြီးဆန်ကြောင့်ပေါ်ဆမ်မွတ်အိတ်ကိုလည်းရေသွေးပေါ်မူတည်ပြီး5,500ကျပ်ကနေ6,000ကျပ်ထိရှိတယ်လို့မြန်မာနိုင်ငံဆန်စပါးကုန်စည်ဆိုင်ဝါဒန်ကနေသိရှိရပါတယ်ရှင်ဆလဘီဒီနေ့အတွက်ရန်ကုန် stock အခြေအနေနောက်ဆုံးဈေးကွက်အခြေအနေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First Myanmar Investment Company Limited ကအဆိုရှယ်အားသူကို11,500ကျပ်နဲ့စတင်ဈေးပေါ်ထားခဲ့ပြီး11,500ကျပ်နဲ့ပဲဈေးပိတ်ခဲ့ပါတယ်။မြန်မာသီလဝအစိစဟိုတယ် Public Limited ကတော့အဆိုရှယ်အားသူကို2,900ကျပ်နဲ့စတင်ဈေးပေါ်ထားခဲ့ပြီး2,850ကျပ်နဲ့ဈေးပိတ်ခဲ့တာပါ။မြန်မာ Citizen Bank Limited ကတော့အဆိုရှယ်အားသူကို9,900ကျပ်နဲ့စတင်ဈေးပေါ်ထားခဲ့ပြီး9,900ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။First Private Bank Limited ကတော့အဆိုရှယ်အားစုကို23,000ကျပ်နဲ့စတင်ဈေးပေါ်ထားခဲ့ပြီး22,000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ဒီကနေ့ရန်ကုန် Stock Exchange ဈေးကောင်မှာကတော့ဈေးနှုန်းအနည်းငယ်ပြောင်းလဲဖြစ်ခဲ့ပါတယ်ရှင်။ MCN ရဲ့ထားတဲ့ Business Today ရမယ့်တန်စာစီစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွယ်ဆာမနာပေါ်မှာဆိုရင်တော့ MCN TV News အမီနဲ့ရှာဖွေကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။MCR သတင်းဌာနရုပ်မြင့်တဲ့ကြောင့်စီစဉ်ဒီမှာကြော်ညာထည့်သွင်းလို့ရဆိုရင်တော့ဖုန်းနံပါတ်3639863469ကိုဖြစ်စေ email လိပ်စာ news.mcr@gmail.com ကိုဖြစ်စေဆက်သွင်းနိုင်ကြမှာဖြစ်ပါတယ် MCR သတင်းဌာန Business Today စီစဉ်ကိုရှုစားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမရရှင်မြတ်ပါရှင်